မင်္ဂလာပါ Horror Movie အစီအစဉ်ကနေကြိုဆိုပါရယ်ဗျကျွန်တော်တို့မင်းပိုင်ဦးပါကျွန်တော်တို့ပူပါကျွန်တော်မင်းဆက်မြေပါကျွန်တော်တို့ခုသွားနေနေရာတန်လင်းမျိုးနယ်ထဲမှာရှိတဲ့တရဲအရန်6တဲ့ဆိုတဲ့ပြည်နာမည်ကြီးနေတဲ့အိမ်လုံးစီဖြစ်ပါတယ်ဗျပြီးတော့ကျွန်တော်တို့ဘက်ကအဲ့လိုမျိုးပရာလောကဝိညာဉ်လောကကြီးနဲ့ပတ်သက်တဲ့ထူးထူးခြားခြားဖြစ်ပျက်လေးဆိုအရန်စိတ်ဝင်စားတဲ့အခွဲ့ဆိုတော့အခုခီးစင်းနဲ့ပတ်သက်ပြီးတော့လည်းအရန်စိတ်လှုပ်ရှားနေကြပြီးတော့အဲ့ဒီအိမ်ကြီးကိုလည်းကျွန်တော်အများဆုံးရောက်ရှိနေကြတယ်အားဖြင့်ပြောဝဲသားတွေပါတိုင်းဒီလာမှာခင်လဲဟုတ်တယ်နော်နော်စိတ်စူးနေတယ်အဲ့ဒီငါတို့ကြိုက်နေနေရလေးဟိုလဲနေရတယ်လေအရန်အကောင်းကြီးမဟုတ်ဘူးပဲသွားလို့လာလို့အဆင်ပြေပါတယ်ဒီလောက်ဆိုရှင်နေပါတယ်ခါတရှိပါချက်တော့မိတယ်ဝင်လေးလေဒီနားစက်ရုံဝင်ယူပြီးတော့ရတယ်။ဟိုဒီလမ်းနဲ့ရှိို့ငါမင်းတို့တက်တဲ့ဆက်မောင်းပါလေ။ညံဆုံးရောက်လိုက်မယ်။ညံဆုံးရောက်လို့ရှိရင်ညာကွဲပြီးတော့နည်းနည်းရှိို့ပေါင်းလိုက်ရင်အဲ့ဒီဝင်တွေ့လိုက်။ဟောအဲ့ဒီဝင်ထဲမှာလူမနေတဲ့အိမ်တော်များ။ဟိုရှိရကြည့်တယ်ဒီကြတော့မကြည့်ဘူး။ဟောကြော်ကြားကလေရေကူးကအဟောင်းကြီးနဲ့တွဲရရှိတဲ့အိမ်ကြီးတစ်လုံးရှိရကြားလို့ဟိုရှိတယ်ဘာပြုတ်လဲမကြည့်ဘူး။ဟောတဲမကြော်ကြားလို့ကြားဘူးလို့မေးတည်ရ။ဟုတ်ကဲ့။ဟုတ်ဒီဆိုရင်ဟုတ်ကဲ့။အဲ့ဆိုဒီဦးလေးပြောဝင်ရအောင်ငါတို့က80မောင်းအောင်တဲ့ဝေတော့တဲ့ဝေတော့သမောင်းကဒီကအကျော်မှရှိမှလမ်းစုံဆိုတော့ရှေ့ကဟိုလမ်းစုံပဲရှိ။နော်။ဟုတ်ပြီ။ဖဲကွေးရပါတယ်။အဲ့လမ်းစုံကတော့ဖဲကွေးလိုက်တဲ့။အော်။ဒီရင်လားမျိုးတွေလား။အေးဟုတ်တယ်ဒီရင်ကြီးပဲ။ပါပဲနော်။ဘေးမှရေဦးပဲလေ။အေးအေး။တုံနေပိတ်။တိပိတ်ရနေတာကြီး။ဒီရောင်းရနေ။เนี่ยดูมันเนี่ยตลอดเลี้ยวจาเลยทีแรกจี้อ่ะดิเนาะเอาละสุติปิ่นนี่อยู่จี้อ่ะติปิ่นนี่มาป่องเลยตลอดเลี้ยวตะแนตลอดยิงยิงหลอกนี่มันแน่หรอไอ้ตะแนจี้อ่ะเนี่ยจี้นี่อ๋อดิเดี๋ยวๆเอ้ยมูเนี่ยเซ่ว่ะตลอดดิเนาะอะสุมารู้กูว่าพี่มูเนี่ยเซ่ตาเนี่ยเอาทุบให้ชะไล่มั้ยดิเนาะทุบให้ชะพี่โดดไล่ลงไล่มั้ยเอ้ยเนาะအင်းငါအိမ်ထဲကိုဝင်တဲ့အဖေမဟုတ်ဘူးလေ။ဒါအပိတ်ကြီး။အလုံးကဲ။အခုမှပတ်ကြည့်အောင်။အင်း။အေးတုတ်ခိုင်းတော့ဒါမဲ့လေကွက်တိကွက်ကြားနေပြီလား။အင်း။အကုန်ပြည့်တုတ်ခိုင်းတော့မဟုတ်။ဒီမှာလာနေတဲ့နေတွေကအဲ့လိုမျိုးညအိမ်က6လတ်တော့လေ။မနေရဲပဲခပ်ပြေးသွားကြ။ဒီကထဲကလို့ကြာတာ။ရှက်ပြ။ဘယ်လိုများဒီကောင်းတော့ပူစုံလေပုံလုံးမြောင်။ထဲမှာတော့ပြက်စီနေတာပြူကြရတယ်။ဒီမှာစောင်းဝင်တယ်ကို။ဟောတန်ကြီးရတက်ပြီးတော့ဆွေးမြေ့နေ။တော့ကြာနေ။ကားပုံတွေကတော်တော်များတာပဲ။ဟိုဒီဘက်ညပတ်ကြည့်အောင်ပြီ။ဒီဘက်တော့ကြာဘူးလား။เนี่ยดิเนี่ยดิชื่อดิก็ต้องน่ะรอจ๋าปิดท่าเนาะอืมรอจ๋าพี่ดิแหละตันเนี่ยอกลงซุยมีอืมครับน้านี่คือแล้วพี่ล่ะเอาญาติใหญ่ซีซีมูเนี่ยส่องจิโลยายพี่ล่ะอืมเนาะโหซีรีส์กล้องซีมส่องจิโลยายดีแล้วก็ปูเนี่ยอ่ะအကျားဒီဘက်က9ပြီးရဲ့ဟိုဘက်က6ပြီလို့ပြောဒီဘက်ကပိုနေတယ်တမေဘုံလုံးကချုံချုံနေနေတယ်ဒီမှာအစာအုပ်တခုနော်လူနေတဲ့ခန်းတော့မဟုတ်လားဦးထင်တာပဲဒီဘုံရောက်နေပါလားဖလောင်းလေးကြည့်ရတာလေနော်ဒီကတော့ကြာတော့ကြာတော့ဘူးအော်ညာစီဗီဒီဆင်းနားရောက်ကနားရောက်ကဆင်းနေအစင်ကြီးရေးရအင်းအဲ့ဒါကြီးကအကုန်လုံးမြင်ရတယ်နော်ကွာဒိုင်ဗင်ဆင်းလည်းမြင်ရတယ်အင်းအားကြားတာတကူကညာဘက်ညာဘက်ဆိုအဲ့ဒီဒိုင်ဗင်ဆင်းမှာမိမတို့ထိုင်နေတဲ့တည်းပြောတယ်အင်းအဲ့ဒါဆိုစီစီလီဗီတက်ထားရင်တော့မြင်ရတော့တန်းတစ်ခုနော်
တော့ရှိသေးတယ်အဲ့တော့ဘာလို့ဘုရားကဘုရားကဘယ်မှာလဲငါပေါ့ကိုသေးဘယ်လိုရအဲ့စင်ကောဝတ်တော်မယ်စင်ကြီးမယ်နော်ဟဲ့ဆက်ပါလားစီပလာစီပလာကန်ရီယိုလေးဟောပါအဲ့ရရပြီလားအဲ့နေနေအဲ့တော့စီမီပြီလားဟုတ်ရရရရတော့ကဲအဆူရပြီနော်ဟုတ်စီမီစီလာဒီပြီးပြီးဘယ်လိုပြီးရပြီအချက်ပြီးလားကိုဒီဘယ်ပြရတော့ဘယ်လိုမိုက်နော်အဲ့လိုပဲကောင်းပါနေစောင်းကောင်းပါနေလို့နော်အဲ့တော့ဒီကောင်းလို့ညာနော်နေပြီတော့ခုကျွန်တော်ကင်မရာစီးပြီးတော့အဲ့တော့ဒီညာဒီနေ့ဆိုရှောင်းလို့ကျွန်တော်ဒီကန်းနဲ့စောင့်ကြည့်တော့မင်းမင်းတော့ကြည့်လာဘလို့ရွတ်လို့ရှုပ်ကထူးထမ်းနေပါဆိုင်ရုံနဲ့ပေါ်ကြည့်ရသူနေပဲတော်ထိုင်နေပုံပြန်ကြည့်စိတ်ဆိုးဒေါသထွက်ရဲ့ပုံစံတွေလဲသူပုံကပြုတ်တကယ်ကိုအသက်ဝင်နေတော်တော်လေးကြာတော့နေလားနော်ကြာပြီဘွာတွေကဒီမှာပိုးမြင်နေတယ်ဖုန်နေတယ်နေရအောင်ဒီမှာနေပါလူတွေဒီရုပ်လုံးဝမထိဘူးလေတော်မထိရောက်တဲ့ပိုးမြင်နေတယ်တော်တော်ထူဒီရုပ်ကိုသူတို့မထိရလဲအကြောင်းလည်းမကြောက်ရှိဘူးနော်အခုလိုပြောတိုင်ရင်းမလို့ရရတော့ဖြစ်နိုင်တယ်။မနေ့တက်ပုံနေရတက်ပုံနေချင်းမင်းကြီးတော့ဘီပိသားစုရေနော်အဲခလေးလေးတယောက်ဟောင်းနေဒီအိမ်မှာနေွားတဲ့ပိသားစုနေပုံဖြစ်လောက်တယ်တက်ပုံနေကြောက်ဖို့ခေါ်လာနော်ပုံနေရတဲ့ပြက်တယ်ဗျာချိုးရရဘောရလည်းရှိသေးတယ်တို့တွေ့ရအောင်ဟောင်းနေအဲ့တော့ဟောင်းနေတက်တန်းအောင်လဲပါမလို့ကောင်းနေချီရပြေးနေပေါ့တော့ပေါ့ပြေးအောင်ကျမရှိပြီးသားလို့ရတဲ့ဒီတိုင်းကိုဟော
မှာခုနကလူဖြတ်သွားတာတစ်ချက်မြင်လိုက်တယ်လားဟုတ်ကဲ fight ခုနဒီခြေကအစင်းလေးမှာတိတယ်အဲ့လိုတယောက်ဖြတ်သွားတဲ့ပုံစံနဲ့ထွက်ရှာလိုက်မယ်အကူအခန်းကြီးပဲပတ်ဆိုင်ရှာလိုက်အာခန်းကြီးပတ်ဆိုင်အေးနော်ကျွန်တော်အပြင်မှာအိမ်ပတ်ဝန်းကျင်လိုက်ရှာကြည့်လိုက်မယ်โอเคနော်နောက်ဆုံးတော့လေကိုယ့်ဘက်ကိုပဲရှာအောင်ပေါ့သူတို့ဘာမှမပြောဘူးညနေရပြောရေရေကနာတက်ကြည့်ပါလားတိုင်းနေစင်တာအေးအရေဦးအောင်တက်ကြည့်မယ်လေโอเคနော်အာဒီခန်းကြီးပတ်ကြည့်လိုက်အင်းအင်းကျွန်တော်လုံးနေပါဆောင်းလိုက်တော့မင်းဆက်နေရဒီမှာမနေဘူးဆောင်းပါလိမ့်ကလားအဲ့ဆိုငါတို့ CCTV ရတယ်ကြည့်နေနော်အင်းကြည့်နေမယ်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 ကျွန်တော်ဒီမှာအခုဆိုလို့ရှိရင်ဒီ walkie talkie ယူအောင်နော်ဆက်ပြောလိုက်လို့ရတယ်ခုတူကြ iPhone နဲ့ဆက်ပြောလိုက် iPhone ဟုတ်ဟုတ်ခုဆို iPhone နဲ့ပြောနော် iPhone online ဟုတ်တူကြကြည့်နေနော်သူခုဆိုပြောနှိုင်းခုလိုပြောလိုက်ပါတယ်အေးကားလို့Thank you.
ချင်းကြီးလေပါ။ဘယ်ဘက်ကိုရွှေ့ဘယ်ဘက်ကိုရွှေ့အဲ့ဘယ်ဘက်ကိုနေထိုက်ရွှေ့ရောအဲဘယ်ဘက်ကိုရွှေ့အပေါ်လေးနေနေတင်ရောအပေါ်နေနေတင်လာရောဘယ်ဘက်ကိုနေအပေါ်နေနေထက်တင်ရောနေမြားဝိုင်းညာဘက်ကိုနေပြန်ယူလိုက်ရောအဲ့ရရရတော်ဟုတ်ဟုတ်ကဲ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 က
တော့တော့ဘယ်လိုလဲ။ဒီကသူကြတဲ့အချိန်မှာမြင်မဲ့မှမရှိဘူး။ဟာဗျ။ခဏလေး။ဒီကဒီကမှာဟမ်။အထူးကြိုက်တို့ရတော့ဟာဗျ။ငါငါကားစုသွားတာပါ။ဟုတ်အဲ့အဲ့ယူဘဘကနေပြောပါအရေးလိုပါလို့ရေးလိုပါလို့ငါတို့ရဲ့ဆိုငါတန်မင်းကပါရှာတာဘာမှမရှိဘူးဟောဘာမှမရှိလို့ငါအဲ့ကယူဘဖိုတိုတီလိုတန်မင်းရဲ့ရှောက်ထူတာအဲ့ယူဘကနေနေလို့မိမညီးစံလိုပါလို့လူတိုင်းထွက်လာဟင်းကြည့်ရဲပါဘာမှဘာမှမပေါ်ဘူးပုံမှန်တိုင်းပဲဘာမှထူကြမရှိဘူးအဲ့ကယူဘတော့တရားကြည့်နေဘူးလားမပေါ်ဘူးငါနားကြမလို့အဲ့တိုင်ကြီးတေးကြတယ်မင်းကလိုက်ရှိမင်းကလိုက်ရှိအေးတော့ငါတယောက်ပဲမကြည့်ရတော့ငါပြန်လာကင်မရာယူတော့ကြည့်လိုက်ကြည့မင်းကြဒီနေ့ကြအဲ့တော့ပထမညားလေးကမိမညီးတယ်လို့ပြောအရင်ကြားတာဟုတ်လားဒီတော့မိမညီးတယ်လို့ပြောကြားတော့ကျွန်တော်စောင့်နားထောင်လေးရအဲ့ဒီမှာဒီဒိုင်မင်းစင်ပေါ်ကနေပြီးတော့လူတယောက်ရေထဲကိုခုံဆင်းသွားတယ်လို့အတန်ကြားတာဒီဒိုင်မင်းရလားဒီတော့ခုံချောက်တယ်ကြားတာပထမကျနားညီးတယ်ရင်ကြားတာပြီးတော့တည်ကြပါလားတည်ကြတယ်ကျွန်တော်ကနားလေးကနေကျွန်တော်နားထောင်နေခုံညီးရတော့ဘာဖြစ်အောင်ပေါ့ကျွန်တော်အဲ့လိုဖြစ်မှာဆိုကျွန်တော်တေချာအောင်နေသေးတယ်ပြီးတော့မှအဲ့တိုင်းမင်းစင်ဘောဘုံသူခုံချသွားတာအဲ့ဒါကြောင့်ကျွန်တော်လေးဒီဒီပါကြီးကြဒီမှာဘန္နာပင်လေးရှိဘန္နာဒီရောဘန္နာဒီရောအများကြီးတွေ့အောင်ဘန္နာဒီကြီးကြတော့မဖြစ်နိုင်ဘူးကျွန်တော်ကတေချာကျွန်တော်နားနေတေချာကြားရတယ်ဒီမှာခြုံနေတယ်ဘုပ္ပချမ်းသွားကြည့်ရအောင်ကျွန်တော်ပြတ်သွားတယ်မျိုးလို့အများကြီးပြီးတော့သွားကြအောင်ကျန်နေတော့လောပဲလာလို့ရှိတယ်။ကျွန်တော်ဘုတ်ပဲကြုံ။ဟုတ်တယ်။ပြည်တယ်လေ။ဘုဘပတ်လို့မရခြုံနေတယ်။မလေးအပိုက်ဒီတပတ်နေရှိတယ်။အဲ့ဒါကြီးပြုတ်ကြရတယ်ချင်းချင်း။အရင်ကျမထိုးကြည့်။အကျိတူလည်းကျွန်တော်မြင်လိုက်တယ်ဗျာကြည့်လေအဲ့တိုင်းမင်းစင်ဘွားအတိုင်းမင်းစင်ဘွားနဲ့အကျိတူမျိုးကန်လေးကိုခုံချအောင်ဗျာကြည့်လိုက်ဒီမှာဘာလဲနေနေတိတ်နေတိတ်ဟုတ်တယ်ထားလိုက်တိုင်းမင်းစင်ကထိုးကြတယ်ဘာသာမှလည်းမကြောက်ဒါပေမဲ့ခုနကလည်းအိမ်ထဲကနေပြီးတော့ CCTV ကင်မရာကိုလှည့်သွားခုဒီမှာကျတော့လည်းအတန်ကြာဒါပေမဲ့ CCTV ကလည်းဘာမှလည်းမပေါ်ဒါမို့ဘာမှမပြသေးရတာတော့မသိဘူးကျတော့အိမ်ထဲပဲပြန်ဝင်ပြီးတော့မော်နီတာကိုတေချာစိတ်ရှိနေဆောင်ကြည့်ကြပါဦး။ဟုတ်လား?
ဟုတ်ဟုတ်ဟာဆိုသွားမယ်လေဟုတ်มันกล้าวนานมั้ยล่ะเออฮะคุณน่ะอไม้ถั่วในญาติเนี่ยดิไต่ด่าเลยเนี่ยโอ้เราสร้างจริงเนี่ยไอ้กันกูก็ดีล่ะไอ้กันคุณน่ะก็เลยซะไปเนี่ยทูจาในกันโอ้เราก็เปลี่ยนไปไว้ပေးရတယ်တုံးလည်းနေကြတယ်ကျေရောက်ဘယ်နဲ့ထူလာတာလဲငါကြာအပေါ်ရလို့ဟောအပေါ်တက်ကြည့်ကြောက်ဒီစားကြီးလက်ကြောက်နော်ဒီကားချုံဟုတ်ချုံကြောက်ကြာကြောင်းတော့ဒီကကြောက်တော့ဟောအဲစီရတဲ့လင်းလို့ဖြစ်ပါတယ်အဲလင်းတော့အလှုပ်ရတာဟဲ့ဘာရဘယ်လာလို့စီရလို့ပေးရတာมาเคลียร์เจี๊ยที่แคมป์ล่ะจุ๊งนี่ไงออกกระจีนเป็ดนะเนาะนี่น่ะไม่รู้ล่ะประกองนี่แหละบ้าไม่ชื่อเหรอใครเอามาล่ะมาโหดิคือว่าเราจะเอาอีกทีว่ามาเลยย้อนมาเลยค้างชื่อดิครับถ้าบาเลยสตูนะพอกันได้ดีนะฟังอะไรได้สิครับมาแล้วครับครับเอเว่นตัวนั้นขึ้นได้เลยสุดท้ายชีวิตก็หาอยู่แล้วแหละเออไม่ชีวิตหาอยู่มาแล้วครับแต่มันแค่เสร็จแล้วมาแล้วเฮ้ยอยู่แล้วเล่นๆเล่นๆเล่นๆทีนี้ว่ะอ่ะดีครับบาเลยสุซีวีได้มั้ยเนาะบาแม้ไม่ดูเพียงนะเออยอมให้ผมดูทีคงไม่มีอ่ะเนาะซีซีดีแล้วมาป้อนတွန်းတွန်းနိုင်တိုက်တွေအဲကိုမေးမိုင်တွန်းတော့လေဒီမှာကျွန်တော်လက်တွေရောလဲမင်းတွေရောတော်တော်ထိသွားတော့ပြန်ကြည့်လို့ရအခုလူမျိုးလေးပေါ်ပေါ်ပါပြောနိုင်နေတာအဲ့တုန်းကအကုန်လုံးကသွေးပြန်နေတာပြန်လဲနေဟောအဲ့အပေါက်ကလေးကိုပဲအကုန်တွန်းထွားကြတာဟုတ်တယ်တွန်းထွက်တာဟုတ်တယ်ဟုတ်တယ်ဘာလို့တော်တော်များတော့တန်းရည်စောက်တော့တကားဒီဘက်နဲ့ညက်ပြီးတော့မှပုတ်ဆဲဆိုဖြစ်ပါတော့ဒီလဲမင်းတွေကထိသွားသေးတယ်မလားအဲ့တုန်းကလက်ထိသွားနေနေပဲဒါပေမဲ့ကိုမေးစားပုံများရဲ့အဲ့တုန်းကလဲမင်းတွေရောလက်တွေရောနော်ဟုတ်ပါအဲ့တုန်းကတော့တကယ်အခုမှသာကိုယ်လူပြောနိုင်နေတာအရင်လက်ပြီးတော့အဲ့လိုဖြစ်ပြီးတော့ငါတို့ဟိုမှာလဲအပေါ်မှာတိတ်မနေတော့ဘူးဟုတ်တယ်နေမင်းအောက်ကိုဆင်းသွားကြတယ်တည့်ရတော့လေမနေ့ကလည်းမိုးလင်းကန်နေဖြစ်နေဟုတ်တယ်မိုးလင်းကန်နေနေပြီဟဲ့တော့ဒါဆို4နာရီခွဲ5နာရီလောက်ဆိုဟုတ်တယ်အဲ့လောက်ဖြစ်နေပြီခွဲလောက်ဒါတော့ကျွန်တော်တို့ order movement ဖွဲ့သားတွေတန်လင်းမျိုးကနေပြီးဒါအရင်နာမည်ကြီးတဲ့ဆိုတော့တရေ6တဲ့အရင်နာမည်ကြီးတဲ့ဆိုတော့အိမ်ကြီးကိုသွားပြီးတော့အိမ်မှာနေပြီးတော့ကျွန်တော်တို့စောင့်ကြည့်တော့ဒါဖြစ်တဲ့ဖြစ်ပျက်လေးပေါ့နော်အဲ့တော့တကယ်ဟိုစတိန်ထပြင်စရာကြီးပေါ့နော်အခုမှပြန်တွေးတော့ဒါဒီလိုပို့ပါပြောနိုင်တာအဲ့တုန်းကအဲ့လိုဖြစ်ပြီးတော့ကျွန်တော်လည်း
ဟိုအပေါ်မှာဆက်မနေရကြတော့ဘူးမနေရဘဲနဲ့မနေ့ကလည်းမိုးလင်းကန်ကြီးဖြစ်နေပြီ၄နာရီခွဲ၅နာရီလောက်ဖြစ်နေပြီဆိုတော့အောက်မှာပဲဆင်းပြီးတော့ဘာထက်ထူးကြောင်းလဲဆိုကျွန်တော်တို့စောင့်ကြည့်ကြတယ်ဒါပေမဲ့တိတ်တော့မထူးကြတော့ပါဘူးမထူးကြတော့လဲမနေ့မိုးလင်းနေဆိုတဲ့ပစ္စည်းတွေသိမ်းပြီးတော့ကျွန်တော်ပြန်ထွက်လာခဲ့ကြတာပေါ့နော်အဲ့ရန်နေဟုတ်တယ်အာအိမ်ပြန်တဲ့လမ်းမှာလေဒါတောင်တွေတောင်ကြုံတွေ့ရရမတူဘူးလေအဲ့တော့ပြန်ပြောရင်ဒါဖူးဆိုလို့ရှိရင်အနံ့တစ်ခုရရလေလာလို့အနံ့ဟိုစိမ့်ရွှင်ရွှင်လို့အဲ့လိုအနံ့ကြီးကွာတိလားဟိုမီးနေတယ်အဲ့လိုအနံ့လိုမျိုးအပုတ်နဲ့တော့ဘလို့မှန်းအောင်မသိအနံ့စိမ့်ရွှင်ရွှင်အဲ့လိုမျိုးရောခံစားရတယ်အဲ့ဒီနံ့ရောရတယ်ဟုတ်တယ်ကိုလည်းအဲ့လိုနံ့မျိုးရတယ်ဒါပေမဲ့တစ်ချက်တစ်ချက်ရတယ်အမြဲတမ်းတော့တစ်ချက်တစ်ချက်ရတာကိုဝင်တယ်အဲ့လိုမျိုးအဲ့လိုမနေတယ်အဲ့လိုအနံ့အနံ့မျိုးပေါ့နော်တိချာတော့ကျွန်တော်လည်းမပြောတဲ့အနံ့နောက်ကျွန်တော်ထူးခြားတာတစ်ခုကကျတော့ဒီဒီကုကံကိုပတ်တဲ့အချိန်ပေါ့ရုပ်ကံကိုပတ်တဲ့အချိန်မှာကျွန်တော်နောက်ဆုံးอ่ะလေအဲနောက်ဆုံးอ่ะဆိုတော့အဲကင်မရာကိုကိုင်းပြီးတော့မှနောက်ဆုံးอ่ะနေလိုက်တော့အဲ့မှာနောက်ကလူတယောက်လိုက်လာတဲ့ပုံစံမျိုးခံစားရပေါ့နော်နောက်ကိုလည်းကြော်လဲဘူးမှမရှိဘူးမရှိအဲ့ပြစက်တင်းနေထားလာအဲ့နာမှာအဲ့နေအဲ့တော့တော်တော်ထူကြတယ်ဒါပေမဲ့ကျွန်တော်မပြောတော့မပြောပြဘူးဟိုမတည်လဲမတည်ကြအကုန်လုံးလဲကြောက်နေမှာဆိုတော့အဲ့တော့ကတော့လူတွေကကိုရတဲ့ feeling ကိုဘူးမှပြန်မပြောကြဘူးတောင်းနေတောင်းလန့်ဝါလန့်ဝါကြမှာဆိုလို့ငါဆိုလဲအဲ့ရေကူကံမှာအတန်ကြားရတယ်လူညီးတန်ရပါကြတော့မင်းတို့လာပြောတယ်မင်းတို့မယုံဘူးလေယုံလေးစားရမင်းတို့ပြီးတော့မင်းတို့ like ကြည့်တော့လေဘာမှမထူးကြမရှိရဘာမရှိအဲ့အနမ်းရတဲ့ကိစ္စတွေပါကြတော့ငါတော့မရဘူးငါတော့အဲ့ထူးကြအဲ့အတန်ကြားတယ်ပေါ့အတန်ကြားငါတယောက်တည်းအခုကငါတယောက်တည်းကြားလို့ဖြစ်နေတာပေါ့ကြာမင်းတို့မယုံအနမ်းရတဲ့အချိန်တော့ကျွန်တော်တို့အခန်းထဲမှာရှိတာဟုတ်တယ်ဟုတ်တယ်ဘုံပန်အပြင်မှာနော်အဲ့တော့အပြင်ရောက်နေတော့နောက်ခုဒီလိုဂျုံလိုက်တော့မှတကယ်ဂျုံသွားတာမလားအေးဟုတ်တယ်ပြီးတော့ကျွန်တော်တို့အဖွဲ့သားတွေကအဲ့အိမ်ကနေပြန်ထွက်လာတဲ့အချိန်မှာကျွန်တော်တို့လမ်းမှာခကြီးခဏနားပြီးတော့ပိုက်စားလို့ဆိုကျွန်တော်တို့လက်ဖေးဆိုင်တစ်ခုကိုဝင်ပြီးတော့စားရတယ်စားတော့အဲ့လက်ဖေးဆိုင်ကအမကြီးကကျွန်တော်နားကိုရောက်လာပြီးသူကတခုပြောချင်တဲ့ပုံစံမျိုးဖြစ်ဆိုတော့ကျွန်တော်ကလည်းဗာပြန်ပြောချင်တယ်လေပေါ့ပြီးတော့မှသူကကျွန်တော်တို့မေးတယ်မောင်လေးတို့ကဘေးကပြန်လာတာလေပေါ့ကျွန်တော်ကဒီလိုဒီလိုပဲပေါ့အိမ်မှာသွားပြီးတော့စောင့်ကြည့်ကြပေါ့ဒီအိမ်ကတဲချောက်လဲဆိုပြီးနာမည်ကြီးတယ်ဆိုတော့မှသူကအဲ့ဒီမှာပြောပြဒီအိမ်ကအဲ့လိုမျိုးဒီအိမ်မှာအဆောင်ချုပ်တွေမွေးထားတယ်ဆိုတဲ့အကြောင်းပြီးတော့ဒီအိမ်ကအဲ့လိုမျိုးအဆောင်ချုပ်တွေထားပြီးတော့သူမကြိုက်တဲ့စီမင်းစည်းကမ်းတွေရှိတယ်ပေါ့ကျွန်တော်ကအားရဘာမှမသိဘူးမသိဘဲနဲ့ဒီအိမ်ကလူတဲချောက်လဲဆိုပြီးနာမည်ကြီးလို့လားသွားပြီးတော့လိလာကြတာဒါပေမဲ့ဟိုအဲ့လိုဟာတွေမတီးပဲသွားတော့စော်ကားလိုဖြစ်ပြီးတော့အခုလိုမျိုးကြီးကြုံတွေ့ရတာပေါ့နော်ဟုတ်တယ်အခုလိုအဖြစ်ပြက်တွေကြုံလာလဲဒါအဲ့အင်ကအဆောင်ရှောက်တွေမကြိုက်တယ်လေရက်တောက်တာတော့နော်နောက်ပြီးတော့အသားပါတဲ့အစားတောက်တွေသွားစားလိုက်မိရတယ်နော်အဲ့ဒါတွေကြောင့်အဲ့လိုဖြစ်တယ်လို့ထင်တာပဲအဓိကကတော့ကျွန်တော်တို့ကတေးချာမစုံစမ်းမဲ့နဲ့ဒီအိမ်မှာရှိတဲ့အဆောင်ရှောက်တွေမကြိုက်တဲ့အရာတွေကိုလုပ်ပြီးတော့အဲသူတို့ကလေ၆လက်တာ3ပြတာတို့အဲ့လိုလောက်တာမျိုးထင်ပါတယ်ဗျာအဲ့အိမ်မှာကြီးပြောမှလဲအားလုံးကတိတော့တော်လဲပုံလန့်သွားကြတယ်နောက်တစ်ခါအဲ့လိုမျိုးတွေဟော်ရမွန်းမန့်နဲ့အတူသွားမယ်ဆိုရင်လည်းကျွန်တော်တို့ကတော်တော်လေးကိုဆင်ញင်ပြီးတော့သွားမှာ။အဲ့လိုတိအောင်လောက်လောက်ကောင်မှာဒီအိမ်ကျောင်းနေရာကျောင်းတိအောင်လောက်ကြီးမှာသွားရမယ်။ပြီးတော့ဟိုဖြစ်တဲ့ဖြစ်ပျက်တွေအားလုံးကကျောင်းကျောင်းလည်းမတူဘူးလေ။မတူတော့ပြန်ပြောရင်လည်းဟိုဟိုဟုတ်လို့လားဗောနမင်းပြောတာဟုတ်လို့လားငါဘောတော့ဟုတ်လား။မယုံမကြည့်ဘောတရားတွေတော့အားလုံးပြန်ဆောင်ပြီးပြောမှဟိုအခုလိုမျိုးဖြစ်ပျက်တွေတွေ့မှဒါတကယ်ဟိုဖြစ်တယ်ဆိုတာဂျုံရတာဗောနော်။အဲ့တော့ကျွန်တော်တို့ဟော်ရာမူမန့်အဖွဲ့သားတွေကနောက်ဆုံးရင်လည်းတကယ်ကိုနာမည်ကြီးတဲ့နေရာတွေသွားဖို့ရှိပါတယ်ဟော်ရာမူမန့်နဲ့အတူဆိုတော့ပိတ်သက်တွေကလည်းဒီလိုမျိုးနေရာတွေသွားတဲ့အခါမှာကျွန်တော်နဲ့အတူအိုက်ပါပြီးတော့ဆက်လက်စောင့်ကြည့်ဖို့တော့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်ဗျာ။ဟုတ်ကဲ့ပါကျွန်တော်ထပ်ပြီးတော့ပြောချင်တာတွေတခုလည်းရှိပါတယ်ကျွန်တော်တို့ဒီနေရာတွေသွားတယ်ပြီးတော့အချောက်လန့်ခံရတဲ့အခါမှာကျွန်တော်စိတ်ထဲမှာဒီနေရာထပ်ပြီးမသွားချင်တော့ဒါပေမဲ့အချိန်ကြာလာတဲ့အခါမှာပြန်ပြီးတော့မှအဆူဆန်းကျင်တဲ့စိတ်ကလေးကပြန်ဖြစ်လာရပါတော့နော်။အဲ့တော့ကျွန်တော်နောက်ထပ်နေရာတွေကိုလည်းသွားပါဦးမယ်။အဲ့တော့သွားတဲ့အခါမှာလည်းဒီအရင်တစ်ခေါက်တည်းရလို့ကျွန်တော်တို့ဒီဟိုအမားကြီးမလုံးမရအောင်တတ်နိုင်ဆုံးကြိုးစားမယ်။ပြီးတော့ကျွန်တော်တို့ရဲ့ horror movement program ကိုလည်းပိတ်သက်တွေတရှိကကြိုးနှက်စေဖို့ကျွန်တော်အစမ်းကုန်ကြိုးစားပါမယ်။ပိတ်သက်တွေရဲ့ demo ရှိတဲ့အခြေအနေကိုကျွန်တော် horror movement နဲ့အတူကုံဆုံးပေးရတဲ့အတွက်လည်းကျေးဇူးအထူးပဲတင်ပါတယ်ဗျာ။ကျေးဇူးပါတယ်။ဟုတ်နောက်တစ်ပတ်ဒီလိုအချိန်ဒီလိုနေရာနေပြီးတော့ပရိသတ်တွေအတွက်ပို့ပြီးတော့စိတ်လှုပ်ရှားစရာကောင်းပြီးတော့ကြီးရှုရကြုံနေစေမယ့်အစီအစဉ်ကောင်းတွေကို horror moment နဲ့တင်ဆက်ဖို့ရှိပါသေးတယ်ရှင် horror moment ကိုကြီးရှုအားပေးနေကြတဲ့ပရိသတ်များအားလုံးနှုတ်ဆက်လိုက်ပါတယ်နှုတ်ဆက်ပါတယ်နှုတ်ဆက်ပါတယ်